လူမျိုးရေးအကြောင်းပြမဲဆွဲတဲ့အတွက်မင်းငယ်မျိုးနယ်ပြည်ထောင်စုကြံ့ခိုင်ရေးနယ်ဖွံ့ဖြိုးရေးပါတီကပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဦးမောင်မြင့်ကိုမင်းငယ်မျိုးနယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥပဒေအထောက်အကူပြုကော်မတီဝင်2ဦးကနေပုံမှန်58ခန်းငယ်နဲ့မင်းငယ်မျိုးမှရဲစခန်းမှာအမှုဖွင့်လှစ်ထားပါတယ်။စကိုင်းတိုင်းကလေးခရိုင်မင်းငယ်မျိုးနယ်တွေကကျေးရွာနှစ်ခုမှာမဲဆွဲစည်းရုံးတဲ့အချိန်မှာNLD ပါတီကိုပုတ်ခတ်ပြီးလူမျိုးရေးနဲ့ပတ်သက်တဲ့ပြောကြားချက်တွေကိုထည့်သွင်းပြောကြားသွားတာကြောင့်တိုင်တန်းခဲ့တာလို့တိုင်ကြားခဲ့သူကပြောပါတယ်။လက်ရှိမှာတော့အမှုဖွင့်ထားတော့တာဖြစ်ပြီးမင်းငယ်မျိုးမရဲစခန်းမှာရွေးကောက်ပွဲဆိုင်ရာဥပဒေနဲ့အမှုဖွင့်ထားတာ6ခုရှိတယ်လို့လည်းမင်းငယ်မျိုးနဲ့စခန်းမှုဦးစော်မိုးကျော်ကပြောပါတယ်။အဲ့ဒီပုံမှ58ခန်းငယ်ဟာရွေးကောက်ပွဲမဲဆွဲကာလအတွင်းဘာသာရေးလူမျိုးရေးနဲ့ပတ်သက်ပြီးဟောပြောစည်းရုံးမှုကျူးလွန်တာရှိခဲ့ရင်အမြင့်ဆုံးထောင်ဒဏ်တစ်နှစ်ဖြစ်စေငွေဒဏ်တစ်သိန်းဖြစ်စေဒဏ်2ရက်လုံးဖြစ်စေချမှတ်နိုင်တယ်လို့လည်းပြဋ္ဌာန်းထားပါတယ်ရှင်။